selfie expert and leader. နိုင်ငံပေါင်း80ကလောက်မေဒီပါဝင်မဲ့ Miss Grand International 2019မြန်မာနိုင်ငံကလက်ခံကျင်းပသွားမှာဖြစ်တဲ့ကြောင်းရန်ကုန်မြို့ကရိတ်နန်းတော်မှာအော်တိုဝါလာရှင်းရနေကဒင်းစာရှင်းလင်းပွဲလုပ်ခဲ့ပါတယ်အထူးသဖြင့်ပေါ့နော်တချို့တွေကျတော့မြန်မာနိုင်ငံကိုမရောက်ဘူးတဲ့သူပဲဖြစ်ဖြစ်သတင်းတွေပဲဖတ်တယ်မြင်နေကြတယ်တချို့ဆိုရင်မြန်မာနိုင်ငံသိချာတော့မသိရသူတွေလည်းပါတယ်ပေါ့ဒီ contestant တွေထဲမှာအဲ့ဒီချိန်မှာဘာပဲဖြစ်ဖြစ်ကျွန်တော်တို့သိစေခြင်းနဲ့အကြောင်းအရာတွေပြောစေခြင်းနဲ့အကြောင်းအရာတွေကိုကပြောတာမဟုတ်ဘဲနဲ့သူတို့ကိုယ်တိုင်မြင်သွားတဲ့အကျိုးရလဒ်မျိုးဖြစ်စေနိုင်တာပေါ့နော်မြန်မာနိုင်ငံမှာဘလို့အေးချမ်းချမ်းတူတူနေထိုင်ကြတယ်ဘယ်လိုမျိုးခေါ်ရည်တဲ့ဘယ်လိုမျိုးရည်ကျေးမှုတွေရှိတဲ့ခီးသွွားလုပ်ငန်းနဲ့ပတ်သက်တဲ့နေရာတွေနဲ့ fresh ဖြစ်နေတဲ့နေရာတွေနဲ့ရှိနေသေးတယ်ပေါ့အစသဖြင့်ပေါ့နော်ကဏ္ဍပေါင်းစုံအတွက်ကိုသူတို့ကိုယ်တိုင်မြင်သွားတဲ့အတွက်ဒီဟာတွေကတော့ကဘာကိုပြန်ပြီးတော့မှသူတို့နိုင်ငံကိုပြန်ပြီးတော့မှရောက်ရှိမဲ့ကောင်းတဲ့နေဖြစ်ပေါ့နော်အဲ့ဒါတွေကတော့ဒီမှာလောက်ကခြင်းအတွက်ဟိုအကျိုးကျေးဇူးရရှိနိုင်တဲ့အချက်တွေဒီပြိုင်ပွဲကိုတော့စစ်ပွဲနဲ့အကြမ်းဖက်မှုများရပ်တန့်စေရေးဆိုတဲ့ခေါင်းစဉ်နဲ့ကျင်းပတော့မှဖြစ်ပါတယ်မြန်မာနိုင်ငံကိုစားပြုကတော့အလမဲ့စုမြတ်ပူကရှင်ပြိုင်တော့မှာပါမြူသားဝစ်ဆောင်ပြိုင်ပွဲရေကူးဝစ်ဆောင်ပြိုင်ပွဲအကျိုးပြိုင်ပွဲနဲ့နောက်ဆုံးအဆင့်ပြိုင်ပွဲဆိုပြီးပြိုင်ပွဲမျိုးစား၄ခုကိုရန်ကုန်နဲ့ကော့တောင်မြို့တွေမှာအော်တိုဝါ၁၂ကစလို့20 23 25ရက်တို့မှာကျင်းပတော့မှာဖြစ်ပါတယ်အမှတ်ပေးမှာက Miss Grand International ကတိုင်အဖွဲ့ဖြစ်ပြီးစုကတော့အကောင်းဆုံးမြူသားဝစ်ဆောင်စုရေကူးဝစ်ဆောင်စုယနေ့ကင်းဝစ်ဆောင်စုဆိုရှယ်မီဒီယာစုနဲ့လူချိုက်အများဆုံးမဲပေးစုဆိုပြီးရွေးချယ်ပေးသွားမှာဖြစ်ပါတယ်ယနေ့ VN မှာလုပ်ခဲ့တဲ့ပြိုင်ပွဲကိုမြန်မာကိုစားပြုအလမဲ့ AHMO ကပါဝင်ရှင်ပြိုင်ခဲ့ပါတယ်ဒီပြိုင်ပွဲဆက်ကျင်းပခဲ့တဲ့2023ကနေ2029အထိကာလအတွင်းမှာတော့ပေါ်တိုရီလမဲ့ကျူဘာလမဲ့အင်ဒိုနီးရှားလမဲ့နဲ့ပီရူးလမဲ့တို့ကအသီးသီးစုရရှိထားကြပါတယ်မြန်မာမီဒီယာကနေတင်ဆက်နေတဲ့နိုင်ငံရေးစီးပွားရေးလူမှုရေးစတဲ့ပြည်တွင်းသတင်းတွေကို SMS ကနေနိုင်စေရယူနိုင်ပါပြီ။ Telinor Sync အသုံးပြုသူတွေအတွက်669 SMIZ on လို့ပေးပို့ရယူလိုက်ပါ။